အဲ့ဒါဆိုတော့ဒီညကျွန်တော်တို့နော် CSCI သမားတွေတော့နော်15မှတ်တန်လေးနည်းနည်းကြည့်အောင် Okay အဲ့တော့ကျွန်တော်ဒီမှာ CS 15မှတ်တန်ကခက်လားဆိုရင်ခက်တယ်ဒါပေမဲ့ဘာလို့ခက်လဲဆိုရင်ဒါကျွန်တော်တို့ CS မဖြည့်ခင် practical ခန်းကိုမဝင်ခင်ပေါ့နော်ဒါလုံလောက်တဲ့ပြင်ဆင်မှုတွေမရှိခဲ့လို့ဒါသိချတယ် Okay ပြီးတော့နောက်တစ်ချက်ကတော့မေကုန်းခက်လို့ပေါ့နော်မေကုန်းကတော့15မှတ်တန်ကတော့လွယ်နေဆိုတာမရှိသလောက်ပါပဲ Okay အဲ့ဆိုတော့ဘယ်လိုရေးမလဲတော့မစကြည့်အောင်အဲ့တော့ကျွန်တော်အပိုင်းခွဲလိုက်အပိုင်းကိုကျွန်တော် before the exam ကျွန်တော်ခေါ်တယ် before the exam ပါကျွန်တော်တို့ exam မတိုင်ခင်ကျွန်တော်လုံလောက်တဲ့ပြင်ဆင်မှုတွေဘာတွေလိုလဲအရင်ဆုံးဘာလို့လဲကျွန်တော် data types တွေလိုမယ် data types လိုမယ် data types ထဲမှာ data type ကျွန်တော်တို့ data types 5ခုပေါ့နော် integer boolean real character string ဆိုတဲ့ဒီ data type 5ခုလိုမယ်ပြီးတော့နောက်တစ်ချက်ကျွန်တော်အသုံးများမယ် selection ဒီ conditional ပေါ့နော် conditional statement တွေဖြစ်တဲ့ if နဲ့ case ကိုသုံးတတ်ဖို့လိုမယ်โอเคနော်ပြီးတော့နောက်ချက်နေတော့ iteration ကိုကောင်းလုပ်လို့ဘယ်လို iteration ကို looping လို့လည်းခေါ်တဲ့ဟာပေါ့အဲ့ဒါကဘာလဲဆိုရင် for ရယ် while ရယ် repeat โอเคလာကျန်တဲ့ဟာလည်း repetition ပြန်ပြီးသားဖြစ်တာโอเคပြီးတော့နောက်တစ်ခုဘာသိဖို့လိုသေးလဲဆိုရင်တော့ function တွေသိဖို့လိုတယ်function တွေကတော့ကျွန်တော် optional လို့ပြောလို့ရတယ်တခြားအပေါ်က3ခုလောက်တော့အသုံးမများပေမဲ့ကျုပ်ဒီမေကွန်းတစ်ဝက်လောက်ပေါ့နော်မေကွန်းတစ်ဝက်လောက်က function procedure နဲ့ရေးရင်ပို့ပြီးလွယ်တာရှိတယ်okay ဒီမှာမှ cap ပါလာတာ parameter လေးပါ cap တာလာမယ်ဒါလေးကတော့နည်းနည်းအသုံးနဲ့အထင်မှာပါတယ်ပေါ့နော် okay အဲ့ဒါဆိုရင်ဒါတွေသိပြီဆိုရင်ကျွန်တော်ဘာတွေထပ်သိဖို့လိုသေးလဲဘာတွေထပ်သိဖို့လိုသေးလဲဆိုရင်တော့ကျွန်တော်တို့ algorithm တွေပေါ့နော်15မှတ်တန်အတွက်အရေးကြီးတဲ့ algorithm တွေရှိတယ်အဲ့တော့ပထမဆုံးအနေနဲ့ဒါအသုံးအများဆုံးအမေးအများဆုံးကောင်လေး total ပေါ့နော်ပြီးသွားရင်သူ့လိုပဲ average ဒါရှာနည်းကတော့သိပါတယ်ပြီးသွားရင်ကျွန်တော်နောက်ဘာတွေထပ်သိဖို့လိုလဲဆိုရင် maximum minimum တွေရှာတတ်ဖို့လိုတယ် looping ပတ်ပြီးတော့အဲ့ဒါ highest lowest ရှာတယ်ဟာဒါမေးခွန်းတွေမှာမေးလာတယ်အခန်းရဲ့ဒါ area အခြေဆုံးအခန်းရဲ့ area အခြေဆုံးအခန်းရဲ့နာမည်ပေါ့ဒါမျိုးပေါ့ပြီးနောက်တစ်ခုကကျတော့ linear search နဲ့ bubble sort နဲ့ linear search ပြီးသွားရင် bubble sort ကျွန်တော် bubble sort ငယ်တင်ကြည့်လိုက်စီမယ်ကြီးစင်ငယ်လိုက်စီမယ် linear search array ထဲကတန်ဖို့လိုက်ရှာမယ် okay အဲ့ဒါဒီမှာ array ပေါ့ array လဲကောင်းကောင်းသိဖို့လိုမယ်15မှတ်တန် array က algorithm မဟုတ်ဘူးနော် data structure ပေါ့အဲ့တော့ 1d, 2d 2d လဲသိဖို့လိုတယ်ဒါ15မှတ်တန်မှာကဒီ 2d အသုံးများတာ15မှတ်တန် array ပေါ့နော် okay ဒါသိပြီးသွားရင်ကျွန်တော်နောက်ထပ်ဘာထပ်သိဖို့လိုသေးလဲဆိုရင်တို့ validation တွေရေးတတ်ဖို့လိုတယ် validation routine တွေ verification routine တွေရေးတတ်ဖို့လိုတယ်အမောင်းတင်တဲ့ validation routine တွေမှာကျွန်တော်ဘာသိဖို့လိုလဲဆိုရင်အခုဒီမှာ range check သိဖို့လိုမယ်ပြီးသွားရင်ကျွန်တော် present check ရေးတတ်ဖို့လိုမယ်ပြီးသွားရင်အခုနောက်တစ်ခုက length check ပေါ့နော်ဒါကြီးကောင်းကောင်းရေးတတ်ဖို့လိုတယ်15မှတ်တန်အတွက်အဲ့ဒါပြီးသွားရင်နောက်တစ်ခုအနေနဲ့ verification validation ကတော့အမှန်6ခုရှိတာပေါ့နော်6ခုလုံးရေးတတ်ပြင်တော့အကောင်းဆုံးပဲဒီ3ခုကိုတော့တေချာပြင်ဆင်ထားစေချင်တယ် okay verification မှာတော့ visual check ကတော့မရေးခိုင်းဘူးဒါတေချာရေးခိုင်းတော့လည်းမခက်ပါဘူးပြလိုက် confirm လုပ်ခိုင်းလိုက်ဒါပဲပေါ့အဲ့ဒါဆိုရင်အရေးများတဲ့ဟာတော့ကျွန်တော် double entry check ဒါမှမဟုတ် double data entry ပေါ့နော် double entry check okay ဒါ exam ကန်းနဲ့မဟုတ်ခင်ဒါတွေကောင်းကောင်းသိထားဖို့လိုတယ်ဒီကအကုန်လုံးပေါ့နော်ဒါဆိုရင်15ပတ်နဲ့ရေးရတာတစ်ဝက်လောက်ကိုလွယ်ပါလိမ့်မယ် okay အဲ့တော့နောက်ထပ်သိရမှာ15မှတ်တဲ့မရေးခင်15မှတ်တဲ့မှာ15မှတ်ပေးရဆိုအဲ့ဒီ15မှတ်ကို break down လုပ်လိုက်မယ်ဆိုရင်6မှတ်ပေးရရှိတယ်6မှတ်ပေးရရှိတယ်ဒီ6မှတ်ကဘာနေလာမလဲ तू list ပေးထားလိမ့်မယ်ဒီ15မှတ်တဲ့မှာ how much you can solve from the list how much you can solve နော်ဒီ15မှတ်တန်တွေကနေဒီ list တွေထဲကနေဘယ်နှချက်ဘယ်လောက်ကောင်းကောင်းဖြည့်ရှင်းနိုင်လဲဒါဒီကနေ6မှတ်လာဒါအကုန်လုံးဖြည့်ရှင်းနိုင်ရင်6မှတ်ကောင်းကောင်းယူရပါအဲ့ကျန်တဲ့6မှတ်ကကြတော့ how much you understand it ပြီးတော့ write clearly လား and write clearly ဘယ်လောက်ရှင်းရှင်းရေးထားနိုင်လဲပေါ့ဘယ်လောက်ရှင်းရှင်းရေးထားနိုင်လဲဆိုတဲ့နေရာမှာ comments တွေလာမယ်
comments တွေလာမယ်ပြီးသွားရင်ကျွန်တော်တို့ဘာလာအောင်လဲဆိုရင် logical order ပေါ့နော် logical order လာမယ်ပြီးသွားရင်တို့နောက်တစ်ချက်အရေးကြီးတာ meaningful names တွေသုံးဖို့လိုတယ် meaningful names ဒါမှမဟုတ် identifiers တွေဖြစ်ဖို့လိုတယ်ဒါ6မှတ်အတွက်အရေးကြီးတဲ့ချက်တွေပေါ့နော် okay အဲ့ဒါဒီ15မှတ်ရပြီအဲ့ဒါဆိုကျွန်တော်တို့ CS ကောင်းမှတ်ကနေရောက်သွားပြီ practical 15မှတ်တန်ရေးအောင်မယ်အဲ့တော့15မှတ်တန်အတွက်ကိုကျန်တဲ့ဟာတွေကိုကျွန်တော် time break ဘယ်လိုလုပ်လဲပေါ့နော် okay အဲ့ဒါ joint exam မှာကျွန်တော်တို့တနာရီ45ရှိတယ်စုစုပေါင်း105မိနစ်ရှိတယ်ဟုတ်တယ်နော်105မိနစ်ရှိမယ်အမှကို3ပိုင်းခွဲလိုက်တယ်ပထမဆုံးလည်းအမှတ်50ပေါ့မိနစ်50ပေါ့ကျွန်တော်ဘာအတွက်သုံးလဲဆိုရင်ပထမ15မှတ်တည်းမပါဘူးအမှတ်60အတွက်သုံးတယ်15မှတ်တွင်ကြတော့နိုင်ဝက်ကနေ45မိနစ်လောက်တော့ကြာတယ်အဲ့တော့40ပေါ့ထားလိုက်ပေါ့အဲ့တော့ဒါ15မှတ်တည်းအတွက်ရေးမယ်အဲ့မှာ15မိနစ်တောင်ပို့တယ်ဟောဒါအတိုင်းလုပ်နိုင်အဲ့အပေါ်မှာမပြီးကြောက်ဆိုရင်ဒီ15မှတ်ထည့်ရယူသုံးလို့ရတယ်အဲ့တော့ဒါ recheck ပေါ့နော်ပြန်စစ်ဖို့or extra time ပေါ့ဒါလို time ဘယ်လိုခွဲလဲပေါ့ time manage လုပ်တဲ့အပိုင်းဟိုအဲ့ဒါကျွန်တော်15မှတ်တည်းစာရေးမယ် plan စလုပ်မယ် plan for 15 month 15မှတ်တည်းကျွန်တော် plan စလုပ်မယ် plan စလုပ်မယ်ဆိုရင်ပြောင်းပြန်ကြည့်အောင်မိကုန်းမှာသူပေးထားလိုက်မယ်ဗျာ list တွေ dot တွေနဲ့ dot သူအများကြီးထားမယ် total ရှာပါညာရှာဒါမိကုန်းမှာသူပေးထားမှာအဲ့ဒါကိုဘာလုပ်မလဲဆိုရင်တစ်ချက်ချင်းစီကို output သူပါလို့ချင်းလဲ output ကတော့များသောအားဖြင့်ဒီနောက်ဆုံးနားတွေမှာများတယ်ပေါ့နော်အဲ့တော့ number 1အနေနဲ့ output ကိုစဉ်းစားပေးဖို့လိုမယ်ဘာဒီ output ထုတ်ဖို့လိုလဲဥပမာကို total ရှာချင်တာလားဒါမှမဟုတ် linear search လုပ်ပြီးတော့ array တွေကတန်ဖိုးရှာချင်တာလားဒါပေါ့စဉ်းစားပေးဖို့လိုတာမျိုးဒါမှမဟုတ်လေသူနောက်ဆုံးခိန်းဆော့ချင်တာလားအဲ့လိုမျိုးအပုတ်တွေကျတော့နည်းနည်းထပ်စဉ်းစားဖို့လိုမယ်ဒီတက် level တစ်ဆင့်မြင့်တော့ okay ဒါ output ရပြီဆိုရင် output ကနောက်တစ်ခုရှိသေးတာဆိုရင်တော့ lowest တို့ highest တို့ဒါမျိုးတွေနော် lowest highest ရှာတယ်ဒါမျိုးတွေရှိမယ်အဲ့ဒါပြီးသွားရင်ဒီ output အတွက်ကျွန်တော်ဘာလိုမလဲအဲ့ဒါစဉ်းစားဖို့လိုဥပမာ total ရှာချင်တယ်ဆိုရင်ဒါကျွန်တော်ဒီ gain နေဒါမှမဟုတ်လေအခန်းဆိုရင်လည်းဒီအခန်းရဲ့ area ရှာမယ်ဆိုရင် area ရှာဖို့အတွက်ဘာလိုမလဲ length နဲ့ width နဲ့လိုဒါမျိုးပေါ့လွယ်ကူကူပါပဲ math တွေတော့မခက်နော်အဲ့တော့ input ကိုကျွန်တော်နှစ်ပိုင်းခွဲတာပထမတစ်ပိုင်းကျတော့ given ပေါ့ given ကကျတော့ဒါမေကုန်းမှာ question ပေးထားတယ် given in question ပေါ့နော် question မှာပေးထားတယ်ဒါ question မှာထားပါတော့ name student detail ဆိုပြီးတော့ဒါမေကုန်းမှာပေးထားတယ်နော်ဒီမှာ dot ပေါ့နော်အဲ့ဒါပေးထားမယ်အဲ့ဒါဆိုရင်တော့အဲ့ဒါကိုပုံဆွဲကြည့်လိုက်နော်1 dimension လား2 dimension လားဒါကြည့်လိုက်2 dimension ဆိုရင်ဒါသူ့မှာဒါဘယ်နှခုပါလဲ3ခုလားနော်ဒါ3ခုတော့မကပ်ပါဘူးနော်ဒါ row ကတော့ထားပါတော့ကျောင်းသားအယောက်50ပြီးသွားရင်ဒီမှာ width လောက်ရှိမလဲကျောင်းသားရဲ့နာမည်အသက်အမှတ်နော်အခန်းဒါရေးသိမ်းထားမယ်ထားပါတော့5ခုပေါ့အဲ့ဒါအရင်ဆုံးကောင်းကောင်းနားလည်ဖို့လုပ်မယ်ဒါ given ကပြီးတော့နောက်တစ်ခုကကြတော့ဟိုထပ်လိုမယ့်ဟာ require လို့ကျွန်တော်ခေါ်တယ်ဟိုခေါ်တယ်အဲ့ဒါ require ကြောင့် ask from user စီကနေဟိုတောင်းပါမှာကိုအဲ user စီကနေတောင်းမယ်ဘယ်လိုတောင်းမလဲ looping ပတ်ပြီးတောင်းမလားတစ်ခေါက်ပဲတောင်းဖို့လိုမလားဒါမျိုးပြီးရင်နောက်တစ်ခု output နဲ့ process ပြီးသွားပြီဆိုရင်အရေးကြီးတဲ့အပိုင်းကဒါဘာလာမလဲဆိုတော့ process လာမယ် okay process မှာလည်းအခုထပ်စဉ်းစားဖို့လိုမယ်ဘာလုပ်မယ် process မှာအခု looping ပတ်မယ်နော် looping ပတ်မလား keys of နဲ့သုံးမလားပြီးတော့ function သုံးမလားဒါမျိုးတွေစဉ်းစားရလို့ပြီးတော့ process မှာဘာကိုပြန်သွားမလဲဆိုတော့အပေါ်ကသုံးခဲ့တဲ့ဒီကောင်တွေပေါ့နော်ဒီကောင်တွေဒါ process မှာအရေးကြီးလာမယ် algorithm တွေ validation routine တွေဒါတွေ15မှတ်တန် process မှာအရင်ကိုသုံးရတယ်ဒါသိပြီးတာပါ okay အဲ့ဒါကြာပြီဆိုရင်ဟိုဘာလုပ်ကြမလဲဆိုတော့ဒါ plan ချမယ်တကယ်အဲ့ဆိုရင် plan ချပိုင်တော့ရေးပြီလေတကယ်ရေးပြီအဲ့တော့နော်ဟိုဒီမှာတကယ်ရေးပြီဆိုရင် writing တကယ်ရေးပြီဆိုရင်တော့ဟို tip တစ်ခုပေးချင်တာက number 1အနေနဲ့ကြတော့
number 1အနေနဲ့ start with the ends in mind တော့နောက်ဆုံးဘာလို့ချင်တဲ့အပေါ်မူတည်ပြီးတော့စဒါမျိုးအဲ့မှာဒါနောက်ပိုင်းပြန်ပြီးတော့ရှော့ကားတဲ့ step တွေပြန်ပြီးတော့ဖြတ်ကားတဲ့ရှုပ်ပေါ်အနာတွေကြောက်ပါမယ် okay အဲ့ပြီးတော့ နောက်တစ်ခုပေးချင်တာက skip one line frequently ဒီ line တစ် line ကြော်သေးချင်တယ်ရေးပြီးသားဥပမာကိုတို့ input down လိုက်တယ်ဒါတည် input down လိုက်တယ် name ပြီးတော့ဒီမှာ tag မရေးဖြစ်နေအဲ့ဒီလိုမျိုး tag မရေးဖြစ်နေဘာလို့အောင်လဲဆိုတော့ဒီမှာတစ်ချောင်းကို blank ထားခဲ့ပြီးတော့ if စာရေးမယ်ဒါပါတော့ if name က equal to ဒါ present check ပေါ့နော် then အဲ့ဒါဒီ line ကြီးကဘာမှမဖြစ်ဘူးနောက်ဆုံးပိုနေလေဗျာပိုနေလေကိစ္စမရှိဘူးပိုနေလေဟိုအဲ့ line မှာပါပိုနေလေအဲ့ line ကိုဘာလုပ်လိုက်မလဲဆိုရင် comment ရေးပလိုက်မယ်လေဒါမျိုးပေါ့နော် brain check လုပ်တယ်ပေါ့ဒါမျိုးရေးပလိုက်ဒါ15မိနစ်မှာ comment ရေးတဲ့အပိုင်းကိုရေးထားတဲ့ကုတ်ကိုဘယ်လောက်ယူရှင်းသွားမလဲဒါမျိုး okay အဲ့ဒါ comment ကိုအခုချက်ပြောမယ်ပြီးတော့ comment ရေးတဲ့အချိန်မှာ comment ဘာရေးရမလဲမသိဘူးဆိုရင်အခုဒီမှာ list တွေရှိတယ်ဒီ list ကိုပဲပြန်ရေးပေးလိုက်တူတဲ့ရှာခိုင်းနေ average ရှာခိုင်းနေဒါပါတော့ဒီ validation တွေလုပ်ခိုင်းနေအဲ့ဒါဒီကိုပဲ comment ပြန်ရေးလိုက် rewrite the list ပေါ့ rewrite ဆိုမှလည်းကျွန်တော်တို့နည်းနည်းတော့ပြန်ပြောင်းပြီပေါ့နော် rewrite the list အဲ့ဆိုရင်ဒါ15မှတ်တန်အတွက်တော်တော်လေးကိုရှင်းပြသွားပြီအမှတ်ဘယ်လောက်ရမလဲဘယ်လောက်လွယ်လွယ်ကူကူမြင်မြင်ဆန်းဆန်းဖြည့်ရှင်းနိုင်မလဲကတော့ဒါကိုဘယ်လောက်လူစားအားထုတ်ထားလဲဘယ်လောက်မြင်တတ်လဲပေါ့ဘယ်လောက် practice လုပ်ထားလဲဒါတွေပေါ်မူတည်ပါမယ် okay ဆိုတော့ဇီးရဲ့တမားကြီးအားလုံးပဲလွတ်လပ်တနေ့ဟိုင်လဲအေးဆေးဖြစ်နိုင်ပါ